အခုပြောသလိုတွေဖြစ်နေပါတယ်တဲ့အသက်36ကိုတွေးဆုံးတာရှိလားရှင်တဲ့သိရှိတာပေါ့အသက်ငယ်ငယ်ရွယ်နဲ့လေတွေးဆုံးသွားတဲ့သူတွေအများကြီးရှိတယ်ဆရာမအရင်ဗီဒီယိုတွေမှာပြောထားတာတွေရှိတယ်ဆရာမရဲ့အကောင့်ထဲကိုဝင်ပြီးလို့ရှိရင်လေလိုက်ပြီးတော့မှတပုတ်ချင်းစီဆက်စုကြည့်ပါနော်အကျိုးမရုပ်စေရဘူးအဲ့တော့အသက်45နဲ့55မှာအမျိုးသမီးတယောက်ကယာတီတွေးဆုံးတာပုံမှန်ဖြစ်ပေမဲ့အခုရှင်မပြောပြမယ့်အချက်5ချက်ကိုမှတစ်ချက်ညှိနေပြီဆိုလို့ရှိရင်ဒါကအသက်ငယ်ငယ်ရွယ်နဲ့တွေးဆုံးတော့မယ်ဆိုတာကိုသိစေချင်တယ်ပေါ့နော်အဲ့တော့နံပါတ်1တစ်ချက်ကကြတော့မိန်းမကိုတွေ6သွေးရရန်လာတယ်ပြီးလို့ရှိရင်အတူတူနေခြင်းစိတ်တွေမရှိတော့ဘူးတဘာဝအတန်အချွဲလေးတွေမထွက်တော့ဘူးဆိုလို့ရှိရင်ဒါကဟော်မုန်းတွေကျလာပြီးတွေးဆုံးတော့မယ့်လက္ခဏာဆိုတာကိုသိထားရမယ်ပေါ့နော်နောက်နံပါတ်2ချက်ကကြတော့အိပ်ရေးပြက်တာပေါ့နော်ညဘက်ဆိုရင်အိတ်မပြောဘူးအိတ်ရနိုးလာပြီဆိုလို့ရှိရင်လည်းလန့်နိုးတယ်တရင်နိုးလန့်နိုးပြီးလို့ရှိရင်နောက်ပြန်ပြီးတော့မှအိတ်မရတော့တာမျိုးတွေပေါ့နော်နောက်တစ်ချက်ကကြတော့နံပါတ်3ချက်ကကြတော့စိတ်ပိုင်းဆိုင်ရာမှာပေါ့နော်စိတ်ဓာတ်ကြလွယ်မယ်ဝမ်းနည်းလွယ်မယ်စိတ်တိုးလွယ်မယ်ဒေါသထွက်လွယ်မယ်ပြီးလို့ရှိရင်စိုးရင်ပူပန်စိတ်တွေအများများတယ်ပြီးလို့ရှိရင်ထစ်ခနဲ့ရှိရင်မျက်ရည်ကျတယ်အဲ့လိုမျိုးတွေခံစားလာရမယ်ပေါ့နော်နောက်နံပါတ်4ချက်ကကြတော့ယာတီတွေပုံမှန်မဟုတ်တော့ဘူးကြော်တာတွေရှိမယ်ထိန်သွားတာတွေရှိမယ်ယာတီတွေကမောက်ကမဖြစ်လာမယ်ပေါ့နော်နောက်နံပါတ်5ချက်ကကြတော့အစင်းမြစ်တွေနာကျင်ကြိုက်ခဲတယ်ပြီးလို့ရှိရင်ကိုလက်တွေကထုံကျင်လေးလံပြီးတော့မှအကြောင်းရင်းမရှိကိုလေထုံကျင်နေတာပေါ့နော်ပြီးလို့ရှိရင်ခြေသလုံးကြွက်သားတွေနာတယ်ဒီလိုလက္ခဏာတွေတဲကတစ်ချက်ကိုနဲ့ညီစွန်းနေပြီဆိုလို့ရှိရင်ဒါကဟော်မုန်းတွေနည်းနေပြီဟော်မုန်းတွေကျနေပြီငါဒီဟော်မုန်းတွေဆက်ပြီးတော့မထုံနိုင်တော့ဘူးဆိုပြီးတော့မှခန္ဓာကိုယ်ကအချက်ပေးတဲ့လက္ခဏာတွေပေါ့နော်ဒီလက္ခဏာတွေထဲမှာတစ်ချက်ကိုခံစားနေရပြီဆိုလို့ရှိရင်ကိုကပြင်ပကနေပြီးတော့မှဒီကြာဆင်းသွားတဲ့ဟော်မုန်းတွေကိုပြန်လဲဖြည့်ဆင်းဖို့အတွက်မားဟော်မုန်းဖြည့်ဆွက်စာတွေကိုပြန်ပြီးတော့မှစားပေးရတယ်ပေါ့နော်အဲ့တော့ကိုကအခုလိုမျိုးလက္ခဏာတွေမဖြစ်ခင်ကကြိုတင်ကာကွယ်လို့ရတယ်ဒီဟော်မုန်းဖြည့်ဆွက်စာတွေကိုမဖြစ်ခင်ကနေကြိုတင်ကာကွယ်ပြီးတော့မှတောက်ထားမယ်ဆိုလို့ရှိရင်ဒီလက္ခဏာတွေမခံစားရတော့ဘူးတွေးဆုံးစောတာတွေမဖြစ်တော့ဘူးပေါ့နော်ကိုကဒီလက္ခဏာတွေကိုခံစားနေရပြီဆိုရင်တောင်မှကုသတဲ့အနေနဲ့ဒီဟော်မုန်းဖြည့်ဆွက်စာတွေကိုပြန်လဲမိဝဲပေးလို့ရပါတယ်เนาะအဲ့တော့ဒီထက်ပိုပြီးတော့မှအသေးစိတ်သိကျင်တဲ့တိုင်ပင်ဆွေးနွေးကျင်တဲ့ဆိုလို့ရှိရင်ဆရာမရဲ့ဘိုင်ယိုမှာတင်ထားတဲ့ Viber နံပါတ် TikTok CV page Messenger မှာလာပြီးတော့မှမေးမြန်းလို့ရပါတယ်เนาะ